စကားပုကမိုင်းယူရဲဆန်တဲ့အရာတစ်ခုကိုလှုပ်ပြခဲ့တယ်။အရှည်340မီတာရှိတဲ့အေယာမသင်္ဘောကြီးတစ်စင်းကိုမိုးမျှော်တိုက်3လုံးရဲ့ခေါင်မိုးပေါ်မှာတင်ထားခဲ့တာပါ။အဲ့ဒါကအမြင့်မီတာ200မှာဝဲနေပြီးအောက်မှာဆိုထောက်ကန်ထားတာဘာမှမရှိသလောက်ပါပဲ။ပိုပြီးယူသွစရာကောင်းတာကအောက်ကတိုက်3လုံးကလည်းတစ်ခုနဲ့တစ်ခုတီးခြားစီလှုပ်နေတာပါ။ဒါဆိုအပေါ်ကဒီလိုအေယာမအဆောက်အဦကြီးကဘာလို့စုပ်ပြတ်မသွားတာလဲ။ဒီမေကုန်းကိုနားလည်ဖို့အတွက်အရင်ဆုံးသူ့အောက်ကမြေကြီးကိုကြည့်ရပါမယ်။ Marina Bay Sands ကိုပင်လယ်မြေဖို့ထားတဲ့မြေပေါ်မှာတိဆောက်ထားတာပါ။တဲရီဖို့ထားတဲ့အောက်မှာအထူမီတာပေါင်းများစွာရှိတဲ့ပျော့ပြောင်းတဲ့ပင်လယ်ရွှံစေးမြေကြီးရှိပါတယ်။အင်ဂျင်နီယာတွေပထမဆုံးရင်ဆိုင်ခဲ့ရတာကအဆောက်အဦကိုအပေါ်ဆက်တက်ဖို့မဟုတ်ပဲအောက်ကိုအရင်တူးဖို့ဖြစ်ပါတယ်။သူတို့ကအချင်းကြီးတဲ့ဖောက်ထွင်းပိုင်းနဲ့တံမဏီပိုင်းအများကြီးကိုအသုံးပြုပြီးပြော့တဲ့မြေလွှာကိုဖောက်ထွက်ပိုနှက်ပြီးပိုမာတဲ့တက်တန်းရင်မြေလွှာတွေကိုခိုင်အောင်ရိုက်သွင်းခဲ့တာပါ။မြေအောက်တူးဖော်ရတဲ့ပြန်မြအနက်ကမီတာ20နီးပါးရှိပါတယ်။ပြောရရင်အမြင့်မီတာ200ရှိတဲ့ဒီအထင်ကရအဆောက်အဦရဲ့ပထမဆုံးအခက်ခဲဆုံးတိုက်ပွဲကတင်မမြင်ရတဲ့မြေအောက်မှာဖြစ်ခဲ့တာပါ။အုံမြစ်ပြဿနာဖြေရှင်းပြီးတော့တိုင်3လုံးကပဲပြဿနာရှာလာပါတော့တယ်။အဲ့ဒီတိုင်3လုံးကမမတ်ထောင်နေတဲ့တိုင်အချောင်းတွေမဟုတ်ပါဘူး။တစ်ပတ်မှနေပါဒေါင်လိုက်ဖြစ်ပြီးနောက်တစ်ပတ်မှတိတိတတ်တာစောင်းနေတဲ့နေရံတွေနဲ့ဖွဲ့စည်းထားတာပါ။စောင်းလို့ရေးလုံးနေတော့မှစောင်းနေတဲ့အပိုင်းတွေကသူ့ရဲ့ကိုယ်လေးချိန်ကြောင့်ပဲအပြင်ကိုဆွဲထုတ်ခံရတာမို့စိုက်ထဲမှာအေယာမယာယီထောက်ကန်နေတဲ့ထောက်ပြီးရွေးလျားမှုကိုအမြဲစောင့်ကြည့်နေရပါတယ်။အမြင်ပိုင်းတွေတဖြည်းဖြည်းပိတ်သွားမှသာတိုင်တွေကပြည့်ပြည့်စုံတဲ့ဝန်ထမ်းစနစ်ဖြစ်သွားတာပါ။တနည်းအားဖြင့်ဒီတိုက်3လုံးကစောင်းရင်းစောင်းသွားတာမဟုတ်ပါဘူး။ပထမနေ့ကလေးကစောင်းအောင်ရက်ဖို့ပဲဒီဇိုင်းထုတ်ထားတာပါ။ဒါပေမဲ့တကယ်အဖြေကဒီမှာစလာတာပါ။အရှည်340မီတာရှိတဲ့ကောင်းကင်ဥယျာဉ်ကတိုက်3လုံးပေါ်မှာအသေးကြီးတော့ခတ်ထားတာမဟုတ်ပါဘူး။အင်ဂျင်နီယာတွေကအဲ့ဒါကိုတစ်ခုနဲ့တစ်ခုရွေလျားနိုင်တဲ့ဖွဲ့စည်းပုံစုံအများကြီးအဖြစ်ပိုင်းခြားပြီးထောက်ကန်တွေနဲ့ရွေလျားနိုင်တဲ့အဆက်တွေနဲ့ဆက်သွယ်ထားတာပါ။လေတိုက်လာတဲ့အခါအပူချိန်ပြောင်းတဲ့အခါတိုင်တွေကရေရှည်မှာပုံပြတ်သွားတဲ့အခါတွေမှာတော့တိုက်3လုံးကမတူညီတဲ့ရွေလျားမှုတွေဖြစ်နိုင်ပါတယ်။ဒါပေမဲ့အပေါ်ကပလက်ဖောင်းကအဲ့ဒါကိုမာကြီးတောက်မခံပဲဒီပြောင်းလဲမှုတွေဖြစ်ခွင့်ပေးလိုက်တာပါ။ဒီအေယာမသင်္ဘောကြီးကိုတကယ်ကယ်တင်ခဲ့တာကတိုက်3လုံးကိုပို့ပြီးတေအောင်တော့ခတ်လိုက်တာမဟုတ်ပဲသူတို့ကိုတီးခြားစီရွေးခွင့်ပေးလိုက်တာပဲဖြစ်ပါတယ်။လှုပ်တာကအန်ဒီရဲ့အရှိဆုံးလို့ထင်ရပေမဲ့တကယ်တော့လှုပ်လို့ရမှစုပ်ပြတ်မသွားတာပါ။ပြီးတော့ဒီအေယာမကြီးကိုအပေါ်တင်တာကလည်းတရားဆောက်တယ်လို့ပါပဲ။ကောင်းကင်ဥယျာဉ်ရဲ့တံမဏိဖွဲ့စည်းပုံကြီးကိုအရင်ဆုံးမြေပြင်မှာအေယာမအပိုင်းကြီးတွေအဖြစ်ဆက်ပြီးတရားဆောက်ရာမှာ3လေးရှိတဲ့ဟိုက်ဒရိုလစ်မြောက်ဆက်တွေနဲ့တစားစီကိုအမြင့်မီတာ200ကိုဆွဲတင်ခဲ့တာပါ။တံမဏိဖွဲ့စည်းပုံရဲ့အလေးချိန်ကတန်ချိန်9000ကျော်ရှိပြီးအဓိကအစိပ်ပိုင်းတွေတင်အကြီးစားမြောက်တင်မှု10ချိန်ကျော်လုပ်ခဲ့ရပါတယ်။အလေးကြီးမြောက်တင်တဲ့လုပ်ငန်းစဉ်တစ်ခုလုံးကလာပေါင်းများစွာကြာခဲ့ပြီးအရှည်ဆုံးအပိုင်းကမီတာ80ကျော်ရှိပါတယ်။တစ်ချိန်မြောက်တိုင်းရဲ့အလေးချိန်ကတန်ရာချီရှိပါတယ်။ပိုကတာကအပိုင်းတစ်ခုမြောက်တင်ပြီးတက်ဆင်ပြီးတိုင်းတက်ပြီးသားဖွဲ့စည်းပုံမှာကွေးညွတ်မှုအသစ်ဖြစ်လာတာပါ။အင်ဂျင်နီယာတွေကဒီပြောင်းလဲမှုတွေကိုကြိုပြီးတွက်ချက်ထားရပြီးနောက်တစ်ပိုင်းကိုတိတိကျကျဆက်နိုင်အောင်လုပ်ရပါတယ်။လုပ်ငန်းစဉ်တစ်ခုလုံးကရိုးရိုးမြောက်တင်ပြီးဂဟေစော်လိုက်ရုံနဲ့မဟုတ်ပဲမိုးပေါ်မှာတစ်ဖက်ကဆက်ရင်တစ်ဖက်ကညှိရင်ဖွဲ့စည်းပုံကအလေးချိန်ပြန်ခွဲဝေတာကိုစောင့်ရင်းလုပ်ခဲ့ရတာပါ။မီလီမီတာအနည်းငယ်လောက်အမားကမီတာပေါင်းများစွာမီတာရာချီတဲ့အကျယ်ဝန်းပေါ်ရောက်သွားရင်ပြဿနာအသစ်ဖြစ်ကြီးသွားနိုင်ပါတယ်။ဒါပေမဲ့ဒါကအဆိုးဆုံးတောင်မဟုတ်သေးပါဘူး။ Tower 3ရဲ့မြောက်ဘက်ပလက်ဖောင်းကအပြင်ကိုထွက်နေတယ်လို့မြင်ရတာလည်းမဟုတ်ပဲ။တကယ်ကိုအပြင်ကို 6.5 မီတာလောက်ထိုးထွက်နေတာပါ။အောက်မှာထောက်ဖို့စရုပ်ထမြောက်တိုင်ဆိုတာမရှိပါဘူး။ကောင်းကင်တွေကိုထိုးထွက်နေတဲ့ဒီအေယာမဖွဲ့စည်းပုံကြီးကိုထိန်းထားဖို့အင်ဂျင်နီယာတွေကနောက်ဆုံးမှာ post tension box girder တွေကိုသုံးခဲ့ပါတယ်။ဒီအေယာမဘောက်ဆီယမ်မကြီးတွေကိုအားကိုးပြီးဝင်ကိုတိုင်ထဲကိုပြန်ပို့ခဲ့တာပါ။အနက်ဆုံးနေရာမှာဘောက်ဆီယမ်မရဲ့အထူက10မီတာနီးပါးရှိပါတယ်။အစားကတင်မြင်ခဲ့တဲ့အောက်မှာထောက်ကန်မရှိသလောက်ဆိုတာကဒီနေရာကိုပြောတာပါ။အမြင့်မီတာ200မှာအပြင်ကိုမီတာပေါင်းများစွာလမ်းလျှောက်ထွက်တဲ့အခါခြေအောက်မှာဒီဖွဲ့စည်းပုံပဲရှိတာပါ။ပိုပြီးမိုက်တာကအင်ဂျင်နီယာတွေကလေပြင်းကိုပဲတွက်ခဲ့တာမဟုတ်ဘူး။လူရချီတပြိုင်တည်းအပေါ်မှာလမ်းလျှောက်ခုံကခုံတဲ့အခါဖြစ်လာတဲ့တုန်ခါမှုကိုပါကြိုတွက်ထားတာပါ။ဘာလို့လဲဆိုတော့ဒီလိုအရှိကြီးထိုးထွက်နေတဲ့ဖွဲ့စည်းပုံမျိုးမှာလူအုပ်ကစီးချက်နဲ့လှုပ်လိုက်ရင်လှုပ်တာကတဖြည်းဖြည်းပိုကြီးလာနိုင်လို့ပါ။ဒါကြောင့်အင်ဂျင်နီယာတွေကပလက်ဖောင်းထဲမှာကြီးမားတဲ့ Dumas damper တွေထည့်ထားပါတယ်။သင်္ဘောကြီးရဲ့ဘိုက်ထဲမှာဝတ်ထားတဲ့စန့်ကျင်ဘက်အလေးချိန်တွေလိုမျိုးသူ့ရဲ့ရွေလျားမှုနဲ့တုန်ခါမှုကိုပြန်ခြေဖြတ်တာပါ။ပြီးသွားတဲ့အခါလူပေါင်း150ကျော်နဲ့တုန်ခါမှုစမ်းသပ်မှုအကြီးစားကိုပါလုပ်ခဲ့ပြီးလူတွေလှုပ်ရှားတဲ့အခါစိတ်အနှောက်အယှက်ဖြစ်စေတဲ့လှုပ်တာမျိုးဖြစ်မဖြစ်ဆိုတာတီးသန့်စစ်ဆေးခဲ့ပါသေးတယ်။နောက်ဆုံးမှာအဲ့ဒီနာမည်ကြီး Infinity Pool ရှိပါသေးတယ်။အဲ့ဒီရေကူးကန်ကအရှည်151မီတာလောက်ရှိပြီးရေကူးကန်တွေကရေတစ်ခုတည်းကတင်အေယာမဝင်ကြီးဖြစ်နေပါတယ်။ပြီးတော့တိုက်3လုံးကလည်းတီးခြားစီရွေ့နေတာမို့ရေကူးကန်ရဲ့ရေလုံလွှာနဲ့ရေပေါ်ကျနစ်တွေကဖွဲ့စည်းပုံကြောင့်ဖြစ်လာတဲ့ပုံပြက်တာတွေကိုလိုက်ပြီးလိုက်ရောညီထွေဖြစ်အောင်လုပ်ထားရပါတယ်
တင်အဲ့ဒီမှာရက်နေရင်ရေမျက်နှာပြင်ကမှန်တစ်ချက်လိုငြိမ်နေတယ်လို့ခံစားရပေမဲ့သူ့အောက်ကအဆောက်အဦတစ်ခုလုံးကတော့တကယ်တော့အမြဲခပ်ဖွားဖွားအသက်ရှူနေတာပါတကယ်ယူသွတ်တဲ့အင်ဂျင်နီယာဆိုတာကဆောက်အဦကိုလုံးဝမလှုပ်အောင်လုပ်တာမဟုတ်ပဲအဲ့ဒါကမလွဲမသွေလှုပ်မှာပဲဆိုတာကိုအရင်လက်ခံပြီးလှုပ်ရှားမှုတိုင်းကိုဒီဇိုင်းရဲ့အစိတ်အပိုင်းတစ်ခုအဖြစ်ပြောင်းလဲလိုက်တာပါပဲ